မင်္ဂလာပါခင်ဗျာ2024ခုနှစ်အောက်တိုဘာလ9ရက်နေ့အတွက်မိုးလေဝသနယ်ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနယ်ဇလဗေဒညွှန်ကြားမှုစည်းထနာမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24ရက်တွင်ကမြို့လာရွာသွန်းခဲ့တဲ့မှတ်သားဝေရာမိုးကြီးမြမပအံမြို့မှာ3တဒမ ပူတော်မြို့မှာနှစ်တဒမ95လက်မှာပုဂလေးမြို့မှာနှစ်တဒမ95လက်မှာမြောင်မြမြို့နယ်လောင်လုံးမြို့တို့မှာတစ်တဒမ95လက်မှာစီကြိုင်မယောမြို့မှာတစ်တဒမ95လက်မှာနယ်မော်လမြိုင်မြို့မှာတစ်တဒမ95လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နဲ့လဲတနအိုင်ခွဲချိန်မိုးလေဝသဂြိုလ်မှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပြန်ပြန်နယ်မင်္ဂလာပင်လယ်အော်တို့မှာတည့်ရက်နှစ်တည်းမှာတိမ်ထူးထက်နေပါတယ် မြန်မာနိုင်ငံပေါ်မှာတော့ကချင်ပြည်နယ်၊ရခိုင်နိုင်ငံတာကြီးထပ်ပိုင်း၊ရှမ်ပြည်နယ်၊ရန်ကုန်တိုင်းတာကြီးနယ်၊အေရောက်တိုင်းတာကြီးတို့မှာမိုးတိမ်တောင်များဖြစ်ထုံမှုအားကောင်းနေတာကိုတွေ့ရပြီးကြံနေတာတွေမှာတည့်ရက်နှစ်တည်းမှာတိမ်ထူးထက်နေပါတယ်။ဒီကနေ့ပြည်ပြည်မိုးလေဝသခြေနေပြလေပြားတူမြင်းများပုံစံအရမုတ်တုံလေအားကောင်းရမှာအားလွန်ကောင်းနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်ခြေ
လွန်ကောင်းနေပါတယ်။မြန်မာပြည်နယ်ပြည်မှာမြန်မာကောင်းနေတဲ့ဆောင်နဲ့ကမ်းလွန်ပြည်နယ်ပြည်တို့မှာရံဖန်ရံခါမိုးတက်လေပြင်းများကြာရောက်ပြီးလှိုင်ကြပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။လှိုင်မြန်မာမြန်မာကောင်းနေတဲ့ဆောင်နဲ့ကမ်းလွန်ပြည်နယ်ပြည်တို့မှာ6ဘီမှ73ဘီကန်ရှိနိုင်ပါတယ်။မနက်ဖြန်နံနက်အထိခန့်မှန်းချက်များအနေနဲ့ကတော့စကရနီဒါကြီးအောက်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်တယ်။ကချင်ပြည်နယ်စကရနီဒါကြီးထပ်ပိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမကွေးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်မန္တလေးတိုင်းဒေသကြီးရခိုင်ပြည်နယ်အေရော်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားပြည်တာခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာ
ဒီဗီယိုနဲ့နီတူအိုက်အတွက်မနက်ဖြန်နဲ့နေ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေ့ရက်ကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ၃၃ဒီဂရီဆယ်စီယပ်၉၀ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ၂၃ဒီဂရီဆယ်စီယပ်၉၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီတူအိုက်အတွက်မနက်ဖြန်နဲ့နေ့အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးအတင်းတင
ဒီနေ့ကျွန်တော်တို့ကြားရတဲ့အနေနဲ့ဒီတို့အရေးအတွက်မနေ့ဖြန်တဲ့နေ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ၃၅ဒီဂရီဆယ်စီယပ်၉၅ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးဘူးချိန်မှာ၂၉ဒီဂရီဆယ်စီယပ်၈၀ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ပုဂံတိုင်းဒါကြီးရန်ကုန်တိုင်းဒ
ာတော့နေပြီးတော့မှနေရစိတ်စိတ်မိုးထချုံရွာပါမယ်ရန်ကုန်တိုင်းဒေသကြီးမှာနေရအနှံ့ပြားမိုးထချုံရွာပါမယ်မန္တလေးတိုင်းဒေသကြီးမှာနေရစိတ်စိတ်မိုးထချုံရွာပါမယ်အခုနေပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီချိန်ထုတ်ပြန်တယ်မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ